Sao zi wei gui sao de bilo birago, jango dai dui ma shi ye mu ni rima, a kula a dui bizi a bilo nibi, tanang yalo male sang yet ta shi ni lelo, yamaning en si gong tene, si long en shim ya ting a tawin shi tu do gap yawari. Jango dai maro di la dui ma bizi a gong te pony bilo, so wa tawin shi tu gap yawari. Jango dai di daji dui ma shi ye mu ni rima, mu ni si me o cho yi a pueri, yakwa tawin shi tu re, si pia bure gomini rega buwami, ina zu si yin shi tu rego si yin gau can be, sao zi wei. ဝယ်ယူခွင့်အစားအသောက်တွေပြုတ်လုပေးနေတာဖြစ်ပါတယ်။တက်ဆိုင်ရာမြို့နယ်အလိုက်အုပ်ချုပ်ရေးအဖွဲ့တွေနဲ့အင်အားစုစီရင်စာအုပ်ရှိတဲ့မိသားစုတွေကိုစာအုပ်လုပ်ပေးနေတယ်။ပြီးတော့စီပြန့်ပြုတ်တဲ့ကုမ္ပဏီတွေနဲ့ညှိနှိုင်းပြီးတော့စီတွေကိုရောင်းချပေးဖို့လှုံ့ဆော်နေတယ်လို့၎င်းကပြောပါတယ်။စာအုပ်စီဝယ်ယူခွင့်စာအုပ်နဲ့ဝယ်ယူရရှိမဲ့စာအုပ်စီရဲ့ဈေးနှုန်းဟာအပတ်စဉ
မြန်မာနိုင်ငံစီကုံတဲနဲ့စီလုံငယ်ရှင်များအတင်းကတောင်းရင်ရှိသူတို့ကပြောပါရယ်တလားကိုအင်နာစုတစုပြင်းမြနှစ်ပိတ်သားနဲ့သုံးပိတ်သားကြားရရှိမယ်တမတ်ရက်ကတော့တနည်းနဲ့တနည်းမတူနိုင်ဘူးတချို့နေရာတွေက10ရက်တစ်ခါတပိတ်သားဖြစ်ခြင်းဖြစ်မယ်တချို့နေရာတွေက5ရက်ဒါမှမဟုတ်တစ်ပတ်တစ်ခါ50သားဖြစ်ခြင်းဖြစ်မယ်လို့အဆိုပါတောင်းရင်ရှိသူကရှင်းလင်းပြောကြားပါရယ်အဲ့လိုစောင်းစီဝင်ယူခွင့်အစားအုပ်တွေကိုရောင်းတိုင်းဒေသကြီးတာမကနေပြည်တော်အပါအဝင်တခြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာလည်းလှုပ်ဆောင်နေရလို့သိရပါရယ်တနင်္ဂနွေလုံးအတိုင်းအတာနဲ့ဆောင်ရွက်နေပါတယ်တခြားတိုင်းနဲ့ပြည်နယ်မှာတော့သက်ဆိုင်ရာအစိုးရအဖွဲ့တွေရဲ့စားသုံးစီကုမ္ပဏီတွေရဲ့ညှိနှိုင်းဆောင်ရွက်နေတယ်လို့၎င်းကပြောပါတယ်ရန်ကုန်တိုင်းမှာရှိတဲ့တချို့သောမြို့နယ်တွေမှာစားသုံးစီဝယ်ယူခွင့်စားအုပ်နဲ့စားသုံးစီတွေကိုဝယ်ယူနိုင်ပြီဖြစ်တယ်လို့စားသုံးစီဝယ်ယူခွင့်ရရှိတဲ့စားအုပ်နဲ့စီဝယ်ယူခဲ့သူရန်ကုန်မြို့ကန်တချို့ကပြောပါတယ်ပြီးခဲ့တဲ့လကောင်ပိုင်းကစာအုပ်ရတယ်အခုတော့2ကြိမ်ရှိပြီးတစ်ကြိမ်ကို50သားနဲ့နှစ်ခါတော့ဝယ်ပြီးပြီအမှန်က3ကြိမ်ရရမှာဂျားထဲမှာအစီဆိုင်ကပြောတဲ့ရက်ကိုသွားမဝယ်ပြစ်လိုက်ဖို့လို့တာဂီတာမြို့နယ်မှာနေထိုင်သူတဦးကပြောပါတယ်စာအုပ်စီဝယ်ယူခွင့်စာအုပ်တွေပြုတ်လုပေးရတာဟာစာအုပ်စီတွေကိုအလွယ်တကူဝယ်ယူနိုင်မှုဖြစ်ပြီးတန်းစီဝယ်ယူရတဲ့အခြေအနေတွေပျောက်ကွယ်လာနိုင်တယ်လို့မြန်မာနိုင်ငံစီကုံတဲနဲ့စီလုံငန်းရှင်များအသင်းကတောင်ဝင်ရှိသူတဦးကပြောပါတယ်အဓိကတန်းစီဝယ်ယူရတာတွေမရှိနိုင်တော့ဘူးမိမိဝယ်ယူရမယ့်ရက်မှာအလွယ်တကူဝယ်လို့ရမယ်တန်းစီရတာတွေပျောက်သွားနိုင်တယ်လို့၎င်းကသုံးသပ်ပါတယ်